အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြိုင်ပွဲတွေအားလုံးလည်းမင်္ဂလာပါ။ဒါကျွန်တော်တို့အခု Manchester United အသင်းရဲ့နီးပြ Erik ten Hag ကအားလုံးသိထားပြီးတဲ့အတိုင်း Lamine Yamal ဒီမှာတိုက်စစ်မှုတစ်ယောက်ကိုခေါ်ဖို့ပြင်ဆင်နေတယ်။အားလုံးသိတဲ့ Manchester United က Harry Kane ကိုလိုချင်တယ် Victor Osimhen ကိုလိုချင်တယ်။ဒါပေမဲ့အခုလောလောဆယ်မှာ Erik ten Hag အနေနဲ့ဈေးပိုးလဲပိုးနိုင်တဲ့ option တွေကိုလည်းသဘောကျနေသူအသက်လည်းငငယ်ရွယ်ရွယ်တိုက်စစ်မှုတွေကိုသဘောကျတယ်။ Harry Kane ကသူ့ရဲ့နံပါတ်1 target ဖြစ်တာမှန်ပေမဲ့လက်ရှိ Kane က29 30တည်းရှိတော့မယ်ဗျာ။ဆိုတော့အသူ့အနေနဲ့အနာဂတ်မကြီးရမသေးကြတယ်။နောက်တစ်ခုက Kane ကိုသူတို့ခေါ်လိုက်ရင်လေဒါနောက်ထပ်နှစ်အနည်းငယ်အတွင်းမှာပြန်လဲရောင်းချဖို့မသေးကြတော့သူတို့ပတ်စံလည်းပြန်မရတော့ဘူး။ဒီတွက်ငွေအများကြီးတုံးပြီးတော့3နှစ်လောက်မှသူခြေချသွားမှာလားဘာလားဆိုတော့သူတို့စိုးရင်ရတယ်။အော်စီမန်ကတော့ဒါတန်150လောက်တောင်းထားတယ်။အဲ့ချိန်မှာ Manchester United ရဲ့နီးပြ Erik ten Hag ကနောက်ထပ် option တစ်ခုကိုသူတို့ကြည့်နေတယ်။သူတို့အခုကြည့်နေတဲ့သူကအခုဒီလက်ရှိမှာ Euro ပြိုင်ပွဲမှာခြေစွမ်းပြနေတဲ့ Denmark ရဲ့တိုက်စင်မှုဖြစ်တဲ့ဒါ Denmark ရဲ့လူငယ်တိုက်စင်မှုတယောက်ကိုသူတို့ကြိုက်နေတယ်။အဲ့ဒါကတော့သူတို့စိတ်ဝင်စားတဲ့သူကတော့အခုလက်ရှိ Manchester United အသင်းက Denmark အသင်းမှာဒီ BD Euro ပြိုင်ပွဲမှာကစားနေတဲ့ Atlanta ရဲ့တိုက်စင်မှုပေါ့လေ။ဒီကစားမကဒီယာဒီတွက်မှာအရန်ခြေစွမ်းပြတယ်။သူ့ရဲ့နာမည်ကတော့ဒါ Rasmus ဒါ Hofland ဆိုတဲ့ကစားမဖြစ်တယ်။အသက်က20ပဲရှိတယ် Atlanta အသင်းရဲ့လူငယ်တိုက်စစ်မှုကဒီယာဒီပြိုင်ပွဲထက်ခုပြီးခဲ့တဲ့ Euro ပြိုင်ပွဲမှာဒါမတ်အတွက်5ဂိုးသွင်းတယ်ပထမပွဲမှာ hat-trick ရတယ်ဟိုတနေ့က Gascon ကိုရှုံးသွားတဲ့ပွဲမှာ2ဂိုးသွင်းပြီးတော့5ဂိုးသွင်းတော့သူအသက်20အရွယ်ရှိတဲ့ဒီကစားမလေးကို Erik ten Hag ကသဘောကျနေဆိုတော့သဘောကျတယ်ဆိုတာလည်းအဓိကတော့ဗျာဈေးကွက်ထဲမှာအဆမတန်ဈေးကြီးနေတဲ့ကစားမတွေကြောင်းသူ့အနေနဲ့ okay မထင်မရှားလူငယ်လေးတွေနည်းနည်းဈေးပေါပေါနဲ့ရနိုင်မဲ့သူပေါ့လေ။ဘာကြောင့်လဲဆိုတော့သူတို့တိုက်စစ်ပိုင်းမှာ Rashford ကိုအထောင်တိုက်စစ်မှုဖြစ်လုံးလုံးတုံးပြီးတော့မှဒီကစားမလေးတယောက်လောက်ကိုအရန်ဖြစ်တုံးတာတို့တစ်ဖက်ကအတောက်မှန်မှာကသူ့မှာကဆန်ချိုရှိတဲ့ Anthony ရှိတယ်ဗျာ။Palestry ရှိတယ်ပြီးတော့မှတစ်ဖက်ကဂါနာချူရှိတော့ဒီလေးနေရာအတွက်သူအကူရတော့ Rashford ကို center forward ပုံစံထားပြီးတော့လူငယ်လေးတယောက်ကိုသုံးမလားပေါ့လေတန်ဟာတို့စဉ်းစားနေတဲ့အချိန်မှာအခုအဲ့ Gamma တိုက်စစ်မှုကအခုလက်ရှိအနေထားအရအသက်20ပဲရှိတယ်ဒါသူ့ကိုခေါ်ရင်ဒါအလွန်ဆုံးအစိတ် 30 ကို Okay Premier League club အသင်းတစ်သင်းဖြစ်တဲ့ကြောင့် 40 လောက်တော့ပြီးရနိုင်တယ်ဒါပေမဲ့ဒီကလာမကအခုလက်ရှိ form ရတော်တော်လေးကောင်းနေတယ်ဒါ European ပြိုင်ပွဲမှာ5ဂိုးတောင်သွင်းထားတယ်။နောက်တစ်ယောက်ကအခုနောက်တစ်ယောက်က United စိတ်ဝင်စားတာကတော့ဒီ Evan Ferguson ဆိုတာဖြစ်တယ်။အသက်18နှစ်ပဲရှိတဲ့ Ferguson က Brighton အသင်းရဲ့လူငယ်ကစားမဖြစ်တယ်။ဟိုတနေ့ကမှ Ireland အတွက်ခြေစမ်းပွဲမှာတကိုးသွင်းခဲ့ပြီးတော့တကယ်ကိုအရေးသွင်းမြင့်တဲ့ကစားမဖြစ်တယ်။ Evan Ferguson ဟာဒီယာဒီ Brighton မှာတကယ်ကို breakthrough ဖြစ်လာတဲ့သူဖြစ်တယ်။တကယ်ကို powerful အကောင်ကြီးကြီး striker တယောက်ဖြစ်ပြီးတော့ strike မှုတယောက်မှရှိသိရှိတိုက်တဲ့ high နဲ့ power နဲ့သူ့မှာအပြည့်အဝရှိတယ်။အသက်18နှစ်ပဲရှိတော့လူငယ်တယောက်အနေနဲ့တော်တော်လေး energy အပြည့်အဝရှိလို့အခုဆိုရင် Brighton ထဲမှာ Danny Webber နဲ့သူတွေကအလဲကြကစားနေရပြီဆိုတော့ Ireland ကစားမဖြစ်လို့ဈေးပေါနိုင်တယ်ဆိုပေမဲ့ Premier League club အသင်းဖြစ်တဲ့ Brighton ရှိကပဲဖြစ်တဲ့အတွက်ကြောင့်ဒီသားမလည်း35 40လောက်တော့ပေးရနိုင်တယ်သူကအသက်18နှစ်ပဲရှိတဲ့ Evan Ferguson ပေါ့လေဒါအခုနောက်ထပ် Erik ten Hag သဘောကျတဲ့သူတယောက်ဖြစ်တယ်တကယ်လို့အဲ့တိုက်စစ်မှု2ယောက်ကိုမရခဲ့ဘူးအဲ့တိုက်စစ်မှု2ယောက်ကိုသူတို့လူချင်းနဲ့ဒါအခုလောလောဆယ်မှာသူတို့ကြည့်တာပေါ့လေ maybe တရားစီလုံးတိုက်တာနဲ့ဒီကစားမတွေ proven မဖြစ်ဘူးဆိုရင်ဒါသူတို့ potential ရှိတဲ့ထဲကပဲနည်းနည်းဈေးကြီးနိုင်တဲ့ option တစ်ခုပေါ့လေအဲ့ဒါကတော့ Gonzalo Ramos ဖြစ်ပါတယ်အသက် 22 နှစ်အရွယ်ရှိတဲ့ Portuguese တိုက်စစ်မှုပါဒီယာဒီ Benfica မှာအကောင်းဆုံးခြေစွမ်းပြတဲ့ကစားမတစ်ယောက်ဖြစ်တယ် Portuguese League မှာလည်းတွင်းကို20ကျော်တွင်းထားပြီးတော့တကယ်ကိုအားကိုးရတဲ့သူဖြစ်တယ်ဒါပေမဲ့ပြဿနာက Gonzalo Ramos ရဲ့စာချုပ်က2026 ठी ရှိတယ်သူ့ရဲ့ယောဂျေးစာချုပ်ကဒါ Euro 120ရှိတယ်ဆိုတော့အဲ Erik ten Hag အနေနဲ့ဒီ option အတွက်ကိုသူစဉ်းစားတာဗောလေဆိုတော့ကျွန်တော်ခုနပြောတဲ့အသက်20ရွယ်ရှိတဲ့ Atlanta ကစားမဒီ Hotland ဆိုတဲ့ကစားမရဲ့အသက် 17 နှစ်ရွယ်ရှိတဲ့တစ်ဖက်ကဒီ Evan Ferguson နဲ့21နှစ်ရွယ်ရှိတဲ့ Gonzalo Ramos ဆို၃ယောက်ဆိုတော့ Ramos ကတော့တေးကြတဲ့ဈေးအရန်အကြီးဆုံးပဲဒီနေရာမှာကျွန်တော်တို့ Benjamin Sakho ဆိုရင်သူတို့တော်တော်လေးသဘောကျတယ်အခုဆိုပြီးကြမယ် Sakho ကအခုဒီတစ်ပတ် Slovakia နဲ့ဒီ Chelsea ဘက်မှာသူထပ်ပြီးတော့ကိုးသွင်းတယ်ဒါအောင်ကြီးချင်းအဖြစ် United လိုချင်တဲ့လူငယ်လေးတွေကတော့မဆိုးဘူးအဲ့ထက်မှာဈေးကအဖြစ်ကျွန်내 Ramos ကလွှဲရင်ကျွန်내ကစားမ၃ယောက်လောက်ကတန်း40 50လောက်နဲ့ရနိုင်မယ့်အခြေအနေမျိုးပေါ့လေဒါကတော့ထန်ဟစဉ်းစားတာပေါ့လေဟိုဒါ Harry Kane ကိုခေါ်လိုက်လို့အဆမတန်ပေးလိုက်ရတာဘာလို့ဆိုတော့သူတို့ရဲ့ budget ကဘလောက်ရမလဲသူတို့မသေးကြဘူးဆိုတော့သူတို့က plan A မှာလိုချင်ပေမဲ့ plan B မှာတကယ်လို့မရခဲ့ရင်ဘသူရမလဲဘာလို့ဆိုတော့သူတို့ရဲ့ plan A မှာဒီ Harry Kane နဲ့ဒီ Osimhen ဖြစ်တယ်ဒါပေမဲ့ Osimhen ကလည်းတန်း150တောင်းထားတဲ့အချိန် K
ကိုမမဝင်ရောက်မချက်ပြပြပါလို့ကျေးဇူးပါတယ်ရေတော့ဘုံအောင်ရမြည်